ရှင်မန်းသားနဲ့လာတော်သားအပိုင်ကရှင်မန်းသားစကားပရိသာရှေ့ကစကားနဲ့ပတ်သက်တဲ့စောင်းတုံးမှာယရနာမုံရှင်မန်းသားများရဲ့စကားတွေကိုစုဆောင်ဖော်ပြစဉ်တုန်းကရှင်မန်းကျောင်းကိုတင်ဆက်ခဲ့ပြီးပါပြီ။မန္တလေးမြို့ကိုယရနာမုံအမည်နဲ့ပြင်စမသင်္ကိုင်းနာတင်မင်းသုံးမင်းတရားကြီးလက်ထက်တော်မှာ1221ခုနှစ်ကတည်ထောင်ခဲ့တဲ့အကြောင်းအုတ်ကြီးကျော်ရည်လို့အတူကောက်ခေါ်တယ်။တချို့ကလည်းအောင်ကျော်ချမ်းရည်မန္တလေးလို့အတူကောက်ခေါ်ကြတဲ့အကြောင်းရှေ့ကစောင်းကိုမဖတ်မိတဲ့သူများအတွက်ထပ်မံတင်ပြပါစီ။ရှင်မန်းသူတွေစကားပြောရင်ကြီးတာနှစ်သက်စရာကောင်းတာကိုတနိုင်ကံလုံးသိတဲ့အတွက်ထားပါတော့။ဆယ်နှစ်အသွင်းမှာအလွန်လှည့်လည်မြန်မြန်စီကားလာတဲ့မန္တလေးမြို့အနေနဲ့လမ်းကြီးတွေရှေ့လျားဖြောင်းတန်းတာသဘောကျစရာကောင်းတယ်လို့လမ်းကြီးကျယ်ဝန်းတာကလည်းနှစ်သက်စရာပါပဲ။ကျင်းနူးစရာအကောင်းဆုံးကတော့မန္တလေးတောင်တော်နဲ့ကျုံပါပဲ။ရွှေနန်းတော်ရမြို့ရုပ်ကိုဝန်းရံထားတဲ့ကျုံဟာမြို့ကျက်ကြီးကိုဆောင်းတယ်လို့အဲ့ဒီဘုံကနေကြည့်ရင်မြို့နဲ့တကွာပဝင်းကျင်ကိုပါမြင်ငွေ့ပေးတဲ့တောင်တော်ကြီးကလည်းမြို့ရဲ့ဥယောင်ဆိုရမှာတက်ပဲ။ရေလန်းယထာလန်းနဲ့ကားလန်းဆိုမှာရှိတဲ့ရွှေမန်းကျောင်းကိုဒီလောက်နဲ့တခန့်ရပြီးဘုသူသာရစရာကဏ္ဍကိုစားကြပါစို့ကိုမျက်ချီကိုမမြင်စัจ जा နွယ်စဉ်ရက်ကကိုဖုံးရှေ့မှာမှဒီလင်မယားနှစ်ယောက်ကတွားပြီးရံဖြစ်ကြတယ်ခလေးကိုဂယူးစားလိုက်ပါဆိုပါလျက်နဲ့ရှင်ဂယူးမဆိုင်လို့ခလေးကစံအိုးမှောက်ပြစ်တာလို့မယားကရံတွေ့မှာလင်းကလည်းမင်းကောင်းကောင်းမှမထားလို့ဆိုပြီးပြန်မှန်တယ်အဲဒီကနေပြီးလက်တော့မပါသေးဘူးပေါ့လေသူတစ်ခွင်းငါတစ်ခွင်းပြန်ဝင်ကြတယ်တော်ကြကွာတော်ကြမင်းတို့ဟာကဟိုလင်မယားလို့မလုံနဲ့ရက်ရွာကလေးစားရတဲ့ဦးကြီးကိုတိုင်လာပြောသဖြင့်ရံမွဲရက်စဲသွားပေမယ်ဟိုလင်မယားလို့မလုံနဲ့ဆိုတာကြားလိုက်ရတဲ့အတွက်အင်းကြီးချင်းတွေမှာတနှုံနှုံဖြစ်ပြီးကြံခဲ့ကြလိမ့်တယ်အဲ့ဒါနဲ့စွန်လောင်းတဲ့မှာခုနှစ်ရက်လောက်ကြာမှကိုဖုံးကိုမေးတော့မေးနေပြီတီးချင်သူတွေကအစပြန်ပေါ်တော့မှတဟဲရေပြီးဟိုလင်မယားကွာနမဲတော့မေ့နေပြီဟုတ်ပါပြီဟိုလင်များကပဲထပါမယားကကောင်းချင်းပေါင်းရောင်းလင်းကကလေးထိန်ထမင်းချက်ပေါ့ကွာဒီလိုနေလာကြတာတနေ့ကြတော့မယားကမှားသွားတယ်ခနေ့တခြားရွာတွေတွားရမှာဝေးတဲ့အတွက်အပြန်မိုးချိုးလိုက်မယ်ကောင်းချင်းပေါင်းတစ်ပေါင်းတော့ပေါင်းထားနေမှာမှားသွားတဲ့အတွက်ညနေစောင်းမှာကောင်းချင်းပေါင်းတဲ့ဒါပေမဲ့ကောင်းချင်းဟာတနားရင်နဲ့လဲမနန်းနှစ်နာရီနဲ့လဲမနှက်တော့ယောက်ျားကဒါဟာရွာသူရဲ့လက်ချက်ပဲဆိုပြီးဆဲတယ်ဆဲပေမဲ့ကောင်းချင်းပေါင်းကတော့နတ်မလာဘူးအဲ့ဒါနဲ့မကြားပြင်လာတော့ဆဲဆိုပြီးမှမောမောနဲ့ထိုင်မှန်နေတဲ့လင်ကိုတွေ့တော့အချိုးအချောင်းမေးတယ်မပြောနဲ့တော့ဟာအစချီပြီးရွာသူကိုဆဲပြန်ပါရော်တယ်မရလဲမီးထိုးထားတဲ့ပေါင်းချောင်းကိုအသာမာပြီးကြည့်တော့ပေါင်းချောင်းအောက်ကပေါင်းခံဦးထဲမှာရေးထဲမထားဘူးလေရေးမရှိတော့အငွေ့မထွက်ဘူးအငွေ့မထွက်တော့ပေါင်ချောင်ထဲကကောင်းချင်းဘလို့လုံးပြီးနမ်းမလဲအဲ့ဒီတော့ကိုအသုံးမချလို့ကောင်းချင်းမောင်းမနှက်တာကိုရွာသူလိုလိုပယောကထင်လို့ထင်နေကိုအကူကယူမဆိုင်လို့ခလေးဆန်အုပ်ကိုမှောက်ပြတာသူကမယားကိုပြန်မှန်အော်တယ်အဲ့ဒါကြောင့်အဲ့ဒီလိုပြောခဲ့တာတောင်းနှွေးနှွေးဖြစ်နေတဲ့လူတွေမှာအခုမှရင်ပေါ်ပြီးရင်မောကြပါတော့တယ်ကိုအတောင်နဲ့ကိုဖုံးတယောက်သက်ဆံပြောက်လို့စိတ်ညစ်နေတယ်။အဲ့ဒီခိုက်မှာသူ့ဇနီးကလာမိတယ်။ငွေတချက်ယူတလာတယ်။ငွေတရာဘယ်ထားမှမသိလို့စိတ်ညစ်နေရတဲ့အထဲသူကတမောက်လို့ပြောပြီးအော်လွတ်လိုက်တယ်။မင်းကအိမ်တော်ဦးစီးငွေခံရတဲ့လူမျိုးငွေတချက်ရေးမကြည့်ပေမဲ့သူ့မှာတော့အရေးကြီးတယ်ကွာ။စင်လဲစင့်ထွားစိတ်လဲစိတ်ထွားပေါ့ကွာ။ကိုဖုံးရဲ့အဖေကဆုံးမာတာပါ။ကိုဖုံးစင်စားတယ်အဲ့ဒါဘာကိုပြောတာပါလဲပုံမြင်တော့ပုံမြင်ပဲစင်စားရင်လည်းတရေရေပေါ်လာပုံကတခါကကြွက်တကောင်နဲ့စင်တကောင်တို့ဟာတော်တော်မှအသူတကားနေထိုင်ကြတယ်မိစေရင်းနေပေါ်လေဒီနေ့ကျတော့ကြွက်နဲ့စင်ဟာတရောင်တကွဲစီအစားရှာထွက်ရကပြန်သူပြန်ရောက်ကြပါတယ်နှစ်ကောင်လုံးမောမောပန်းပန်းနဲ့ပြန်ရောက်လာကြပါတယ်ကိုစင်မောလို့ပါလားပါဖြစ်လာတာလေစင်စိုးတကောင်ပေါ့ကွာကျုပ်ပါသားကျုပ်အစာရှာစားနေတော့လိုက်ထိုးလို့ပြေးလိုက်ရတာလမ်းမှာသ
တေခိုင်းချောက်တစ်ခုနဲ့ထိုးမိလို့ကြောမှာ2000လောက်ပြဲသွားတယ်။နားလိုက်တာကျော့ကဂေယုနာတန်းအတန်းပြုတ်ပြီမှာအဖြေရှင်းတူလိုက်တာဗျာ။ကျွန်တော်မှလည်းဂျုံငင်းရှိတဲ့နေရာအသွားမှာအသင်ချောင်းနေတဲ့ကြောင်ကခုံအုံးလို့ကန်ခေါလို့မသေးတာ။ဒါတော့လက်သေးနဲ့ချင်မိလို့ဘေးမှာ2000လောက်ပြဲသွားတယ်။ဒီအခါမှာစင်ကအားရပါရရေမော်ပြီးကိုကျော့ရဲ့ခမရကူကအမိကနေခေါင်းထိတိုင်းတာတော့တထောင်မရှိပဲနဲ့ဘလို့လှုပ်ပြီး2000ပြဲမလဲစဉ်းစားပြောပါဒီခါကြွက်ရဲ့ခြေပါကြကတော့မိတ်ဆွေစင်ပြောင်းခမရမှလည်းခမရတောင်ကျွန်တော်မှလည်းကျွန်တော်အတောင်နဲ့ပေါ့ဗျဒါကိုသတိရတော့အဖေစကားကိုတဘောပေါက်တဲ့အတွက်ကိုဖုံးတယောက်ပြုံးသာရဲသာရှိသွားလေရဲ့ကြည်အောင်မှပေါ့လူရကိုဖုံးတို့ရဲ့ဆွမ်းလောင်းတဲ့မှာမြားတစ်ပိတ်အလူပွဲနဲ့မဟာတို့မဲဖောက်ပွဲကျင်ပါတယ်လက်မှတ်နံပါတ်ဘလောက်ကိုတယောက်ကအော်ရင်မဲနိုင်ပြီးဖတ်တဲ့လူကဘလာဖြစ်ဘလာဒုတိယဆုဖြစ်ဒုတိယဆုအော်ရတယ်အဲ့ဒီလိုစီစဉ်ထားပါတယ်ပထမဆုဒုတိယဆုနဲ့တတိယဆုသုံးမဲ့တာမဲလိတ်ထည့်ပြီးဖောက်ရင်ခနာချင်းနဲ့ပြီးသွားနိုင်တဲ့အတွက်အောင်မာလီသုံးမဲ့နဲ့ဘလာမဲပြည့်ထည့်ထားတာကိုဒီမှာကုဖုံးကကြည့်ချက်သူဖြစ်လေတော့လေမဲလေဖြီဖက်ရမယ့်လူကိုကြိုတင်တရိပ်ပေးတယ်လှုပ်တာလဲလှုပ်ကြပေါ့လေဒါပေမဲ့ဦးငိမ့်လာအထယ်ဆက်ကလှုပ်သမားတွေ၎င်းအသက်မားသလိုမလှုပ်နဲ့တော့ဗာလဲဗျခမရဟာကထောင်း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 လှုပ်နေတဲ့ဘိုးသူရအရာမှာကြတော့ကိုဖုံးကိုမမီပဲကိုမမီတော့မသိရှာဘူးကိုဖုံးကပြုံနေပါတယ်စောပါသေးတယ်ဗျပြောစမ်းမအောင်အဲ့ဒါကြောင့်ကိုဖုံးကပြောပြတယ်တခါတော့ကချမ်းမြသာစီဘမှာဆက်ရက်ကန်းရုံတရုံရှိတယ်။အဲ့ဒီချိန်လုံးကစံမောင်းသူတွေဟာယောက်ျားတွေပဲများတယ်။အလုတ်ဆင်းအလုတ်တမနမပြားကလေးတွေချိတ်တဲ့စနစ်ကိုတုံနေ။သို့မတော်လဲခွင့်တန်းရမှာတော့နိုးသဘုတ်ပေါ်မှာမြေပြူနဲ့ရေရတယ်။ဥပမာဥစိန်ခွင့်တိုင်နေဆိုပါစို့။ကျွန်တော်ဆန်းနံပါတ်5မှာမောင်းစိန်ဒီဖြားနေတော့ကြောင့်ခွင့်တရဲ့ယူဝါမီလို့ရေသွားတယ်။အလားတူပဲခွင့်ယူခြင်းနဲ့လုံသမားကလည်းဖျားနာသူဖြစ်တဲ့လူဆိုရင်ကျွန်တော်မောင်းများပဲရေတယ်အเจ้าညာကဖျားတာချင်းတူတဲ့အတွက်ဥစိန်ရေးထားတဲ့အเจ้าအောက်မှာ၎င်းလိုပဲရေလိုက်တော့တယ်တကယ်လို့အလူသွားခြင်းနဲ့အတွက်နေဝတ်ခွင့်ယူခြင်းနဲ့လူသုံးယောက်ရှိရင်လည်းအပေါ်ဆုံးတယောက်ကပဲဦးတောင်းတော်ရင်တို့ရဲ့တားရှင်ပြုအလူပွဲတားစရာရှိပါသောကြောင့်ဆိုပြီးအပြည့်စုံရေပါတယ်အောက်ကလူတွေကတော့အเจ้าညာတူတဲ့အတွက်၎င်းနဲ့ပဲရေကြတော့တယ်တခါမှတော့မင်္ဂလာဆောင်သွားစရာပေါ်လာကြတယ်တစ်ချိန်တည်းမှာပဲအလौသမားတယောက်မှာကောက်ကငင်ကမိခင်တေတော့ကျွန်တော်မိခင်ကွဲလုံးမသဖြင့်ခွင့်ခုနှစ်ပေးပါရန်ဆိုပြီးရေတော်ကြတယ်မင်္ဂလာဆောင်သွားမဲ့လူတွေကအပေါ်စာချုပ်မှာဗာရေးထားတဲ့ဖတ်မကြည့်ပဲအောက်ကနေပြီး၎င်းတွေရှောက်ရေးကြတယ်အဲ့ဒါကိုမန်နေဂျာကိုမြင့်မြင်တဲ့အခါကျတော့ကြည့်လေလှုပ်ကြပါငါလူတို့ရာအလုသမား50ရဲ့အမေးသေးတာဗျိုင်းသူသေးကြမယ်ဆိုရင်တော့တလအတွင်းမန္တလေးမှာလူကုန်တော့မယ်ထိုကဲတို့ညီတဲ့အခုလေတေးသေးချာချာမကြည့်ပဲဗလာဗလာနဲ့အိုနေရင်တော့ဒုက္ခပဲဗျာဝိုင်းပြီးနားထောင်နေတဲ့ဆွမ်းလောင်းတဲ့လူကြီးတွေမှာအခုမှတဘောပေါက်ပြီးတဟာဟာရင်မောကြပါတယ်ကျွဲမှန်တမျှမယ်စက်ကြာနွယ်စင်ဘက်ကကိုဖုံးလိုပါပဲမဟာနွယ်စင်ဘက်ကဥတော်မြတ်စိုးသူအနေနဲ့လည်းအတော်ပြောတတ်တယ်။အခိုင်အနိုင်အစီအကောအနှုံးအဖွဲကောင်းတဲ့အတွက်တာရေးနာရေးလူဆုံးပြီဆိုရင်ဥတော်မြတ်လောက်ပေါင်းဆိုပြီးပွဲတောင်းရလေးရှိပါတယ်။အခုတင်ပြမယ့်အကြောင်းအရာကတော့ပွဲကြီးလမ်းကြီးမှာပြောတာမဟုတ်ပါဘူး။ဆွေစုံမျိုးစုံအလဲမှာပြောတာပါ။ဝင်းတို့ဘက်မှာရှိတဲ့ဆွေမျိုးတောင်းရဲ့အလူမှာနွေရည်ကြောင်းမွေးရဲ့ဖြစ်တဲ့အတွက်ဆွေမျိုးအကုန်နီးပါးရောက်လာကြတယ်။အဲ့ဒီဘွဲမှာသူသားသူသမီးကိုသားကိုသမီးအကြောင်းနေပြောကြတာပေါ့လေမြင်းညာသူခင်မတယောက်ကတော့အလုံးရိုးသားတဲ့အတွက်မကြွဘူးသူသမီးစိတ်ကောင်းရှိသလောက်နှုံမုံအမုံကလေးပြောပြတယ်ဦးတော်မြတ်ကအမှန်တမ်းရိုးသားစွာပြောတာကိုသဘောကျတဲ့အတွက်နှစ်သိမ့်စကားဆိုပါတယ်ရိုးလုံးလို့အဲ့ထင်အားသက်တယ်ဟာစိတ်ဘောနာကောင်းလုံးလို့လည်းနှုံနေထင်အားသက်တယ်ငါခင်မရဲ့တမိကြည့်ရတာကတော့မတရားဘက်ကကိုသားရဲ့သားလို့တော့ဟုတ်ပုံမပေါ်ပါဘူး။သူစကားပြောရင်
အခိုင်အနိုင်ကလေးတွေပါလာတော့မယ်ဆိုတာသိတဲ့အတွက်ဆွေမျိုးတစုကနားဆွင့်ပြီးအာယုံဆိုင်နေကြပါတယ်။အဲဒါကြောင့်ဦးတောင်မြတ်ကဆက်ပြောပုံကကိုတာရဲ့သားကတော့အကူအရာပါအရွယ်ကလေးအတန်သိရလာတော့လေမိဘကကျွဲချောင်းခိုင်တာပေါ့သူတယောက်ထဲမှာမဟုတ်တာပဲအဖော်တွေလည်းပါတာကိုဒါနဲ့သူကျွဲကမမဲကိုကျွဲကလည်းမမဲတခြားလူတွေကကိုကျွဲကိုသိပေမဲ့ကိုတာရဲ့သားငထွားကတော့သူကျွဲကိုကိုကျွဲထဲကိုကျွဲကိုလည်းသူကျွဲမှတ်နေတယ်လေအဲဒါကြောင့်တငယ်ချင်းတွေရဲ့ကျွဲကသူတို့ဘာရဲ့လဲတဲ့စားတာမြင်ရင်ကစားပြက်မှဆိုးတဲ့အတွက်ဖဲကောင်ငထွားမင်းကျွဲစဘာမှန်နေစားနေပြီးမောင်းကြည့်အောင်ကအေးကဲတော့ခိုင်နေခိုင်နိုင်လဲအဟုတ်မှတ်ပြီးသွားသွားမောင်းတယ်ဒါပေမဲ့ငထွားကနှုံမိမဲ့နည်းနည်းတော့စဉ်းစားတတ်တဲ့အတွက်သူ့မိဘများကိုပြောတယ်အဘယာကျွဲတွေအတူတူကြောင်းကြတာအခြားကျွဲတွေကလဲတဲ့မစင်ပဲကျုပ်ကျွဲကြီးပဲသူတို့ဘာလဲတဲ့စင်လို့တနေ့ကိုမောင်းနေရတာအားရမရှိပါဘူးငထွားရဲ့မိဘကတီးပြီလေသူတို့တောင်းကိုအဖော်တွေကနှက်ချနေပြီဆိုတာအဲဒါကြောင့်ကျွဲတွေရဲ့ဂျိုးမှာထရွက်ခွေပြီးဆိုပေပြီးကြည်ထားမင်းကျွဲကဂျိုးရင်းမှာထရွက်ခွေပါတယ်လို့မှားလိုက်တယ်ဒါပေမဲ့ပြောင်းဆွထားတဲ့ညနေပြန်ကနေမှချုပ်ပြီးငထွားကျွဲတွေမှာပြန်ဆွတ်ပေးလိုက်တော့ငထွားခမရနေတိုင်းကျွဲမောင်းရတဲ့ဝက်ကမလုပ်ဘူးတယ်ဒါပေမဲ့ငါသမီးကြီးရဲ့ရုပ်ရည်ဟမ်းမကငထွားတော့တော့ထုံမဲထားမဲချုပ်မဟုတ်ပါဘူးဤကဲသို့ပြောပြီးအဆုံးတက်တဲ့အခါမှာဂိုင်းကန်ရှင်မင်းကလေးကကျင်တဲ့ဆွေမျိုးတွေကရဲလိုက်မောလိုက်ကြတာသတော်သောကိုညံသွားပါတယ်ချင်းရင်ကတော့မနေဦးတော်မြတ်တို့အိမ်နဲ့မနီးမွေးမှာပြောင်းလာတဲ့မိန်းမတယောက်အနေနဲ့ရောက်စတော့ကတော့လက်သေးလိုလိုအနှိမ့်သေးလိုလိုပါပဲနောက်အတန်ကြာလာတဲ့အခါကျတော့အိမ်ရှင်မကတရင်ပေတယ်အဲ့ဒီမိမကအနှိမ့်တယ်မဟုတ်ဘူးစင်းလဲကုတဲ့ဆိုတဲ့အကြောင်းပေါ့ရစားကလေးရှာဖို့စိတ်ကလေးလောက်ကတော့အိမ်တိုင်းရှိရတာမို့ဘေးနဲ့ခန်းနဲ့ပဲဦးတော်မြတ်ထနေတယ်သို့မတော်လဲလမ်းထဲမိခင်အစည်းဝဲမှာအဲ့ဒီမိမဘသူ့ကိုဆေးပေးလိုက်တာပျောက်သွားကြောင်းဘသူဖြင့်တတ်တာသွားကြောင်းပြောတဲ့ကြားရတဲ့အခါဦးတော်မြတ်မနေနိုင်တော့ပါဘူးနီကလေးတလုံးကောက်ရတာနဲ့စေးစရာလုံစားတဲ့လူလိုဖြစ်ရင်တော့ကြော်မကောင်းကြားမကောင်းဖြစ်တော့မှာပဲဘူးနီကလေးဟုတ်လားမကြားဘူးပါဘူးဗျာတခါကလူနှစ်ယောက်ရှိတဲ့ဘာပဲလုပ်လို့အဆင်မပြေတော့ဘာလုပ်ရပါမလဲစဉ်းစားပြီးရှောက်လာခိုင်ပါဘူးနီကလေးတလုံးကောက်ရတဲ့စေးစရာတယောက်ရဲ့အိပ်ပေါက်ပြီးကြားကြံခဲတာပေါ့စေးဝါကြောင့်တသဘောရာသီဥတုဘာတလုံးမှမသိတဲ့လူနှစ်ယောက်ကဘူးနီတဲကစေးတွေလဲမြင်ရောဟန်နာပဲဟိစေးစရာလုံးမဟိဆိုပြီးတိုင်ပင်ကြတဲ့အဲ့ဒါနဲ့ဘယ်မှာမှလူနာရှိတယ်လဲလိုင်းလံစုံစမ်းကြည့်တဲ့အခါရွာရွာမှာလူနာသွားတွေ့တာကိုအဲ့ဒါနဲ့ဘာစိတ်မှမသိပဲသူ့ဘူးနေတဲ့ကစေးတွေကိုတိုက်လိုက်တာလူနာမှာဝမ်းရှော့ပါလျော်သို့မတော်လဲပြောင်းပြီးတိုက်စရာတခြားစေးမပါတဲ့အတွက်ဒီအပူအပုပ်တွေခိုးအောင်နေလို့ရောဂါမပြောက်တာဤကဲ့သို့ပြောပြီးဘူးနီတဲကစေးတွေကိုဆက်ပြီးတိုက်တော့လူနာခမရဝမ်းတလဟောတော့တာနဲ့အသက်ပျောက်သွားတာပေါ့လူနာရှင်နဲ့ရွာသူရွာသားတွေကဒီလူနှစ်ယောက်ဟာစေးပညာကိုနှလုံးသကမ်းမှာမတတ်ပဲစေးသမျိုးအားကိုနဲ့လောက်တာပါလားဆိုတာလူသေးမှသိတယ်ဒါပေမဲ့လူနာမှာလဲတေကာနည်းအသေးအံဖြစ်နေတဲ့လူနာဖြစ်နေတဲ့အတွက်ဒီလူနာကိုချုပ်ဟဲ့နှောင်ဟဲ့ရရဲ့နှဲ့လုံးနေလဲအကြောင်းမတူဘူးစဉ်းစားမိတာနဲ့ကဲကိုလောင်းကိုကို့ဘာသာကိုကိုသူမြို့ချနောင်လဲဒီရောင်ဘက်ကိုမလာကြနဲ့ဤကဲသို့ပြောပြီးခိုင်တယ်ဒါနဲ့တမားနှစ်ယောက်ကလူသေးမြို့ဖို့တုံတံကိုထမ်းသွားကြတယ်မသားကဘလောက်စေးချက်ပြင်းတယ်လဲဆိုတော့တေးပြီးနောက်ရမှာတော့ဒေါ်လကမစင်းနေစီးထွန်နေတော့ပဲအဲ့ဒီမစင်းနေကချင်းရင်ဘက်ကထမ်းတဲ့လူအပေါ်စီးကြတာပေါ့လူသေးမြို့ပြီးရေမိုးချိုခီးဆက်ကြတဲ့အခါတယောက်ကတငယ်ချင်းစိတ်မပြတ်နဲ့ကွာနောက်တရွာမှာလူနာတွေ့လို့ကုရင်ပြောက်မှာပေါ့ကွာဒီတစ်ခါတော့ဆေးဘွားကအများကြီးရမှာပါဤကဲသို့ပြောတော့ချင်းဘက်ကထိုင်ရတဲ့သူကမင်းမသားမင်းကုကျင်ကူမကုကျင်နေလူသေးရဲ့ချင်းဘက်ကတော့ငါမထမ်းတော့ဘူးဟေဤကဲသို့သောသားကြီးပြောတယ်အဲ့ဒါကြောင့်
ပါစေးမှမသိတဲ့ဘူးနီတဲကဝမ်းကြဆေးတွေနဲ့တွေ့မယ်နော်ငါးပြားဆယ်ပြားကိုနှမျောပြီးကိုယ့်အသက်ကိုသူသွားလက်ထဲအရန်အမိကြမယ်စကားလဲလောက်ကလေးကတပြုံးပြုံးဖြစ်နေခဲ့ကြသူတွေမှာဦးတောင်းမြဲစကားလေးဆုံရောဟောကနေရေမောကြလေရဲ့ငဆန်မိုက်ကြောင့်ရန်ကန်ရှင်ပြုအလူဖြစ်တဲ့အတွက်ပြောကြဆွေးနွေးကြတဲ့စကားတွေကလည်းယရနာသုံးပါးနဲ့ဆက်လင်းတာအကြည့်ပဲဒီထဲမှာလူတယောက်ကတကြက်တန်ဆက်ကူနဲ့ငါးကြက်တန်ဆက်ကူခွဲခြားမသိတဲ့ဆရာတော်ကြီးတစ်ပါးအကြောင်းကိုတန်တော်ပြောပါတယ်တဆယ်တန်အစိတ်တန်နဲ့ယာတန်ရှိတယ်ဆိုတော့ကြားတော်ကြားဖို့မရဘူးလို့ဆက်ပြီးပြောတယ်ဒီအခါမှာဦးတောင်မြတ်ကငယ်ဖြူပုံကိုယ်တွေဟာလောကီကိစ္စတွေဘာမှမသိတာတဘာဝကြတယ်ဗျာအဲ့လိုပါပဲလောကီသားတွေရဲ့ပျော့ချုံမှုကောင်းခြင်းမှုတွေကိုလည်းနားမလည်ကြဘူးပဂတိအဖြူတွေတက်တက်ကြီးတွေပါပဲအဲ့ဒီလိုအစချင်ပြီးသူစကားကိုပို့ပြီးလေးနက်ခိုင်းမအောင်တော့ရမိတဲ့ဆရာတော်ကြီးတဘာအကြောင်းကိုဆက်ပြောတယ်အဲ့ဒီဆရာတော်ကြီးအကြောင်းကတော့ဒီလိုပါတခါမှာတော်ရက်စောက်တည်နေတဲ့ငယ်ဖြူကြီးတစ်ပါးရှိတယ်။ဒီနေ့မှာဆရာတော်ကြီးရဲ့ကျောင်းရှင်ကိုကြားကြီးတကောင်လာရတယ်။အေးစစ်စစ်အိပ်ပြီးမှထသွားတဲ့အတွက်ဆရာတော်ကြီးအနေနဲ့ကျောင်းကိုတည်တည်ချာချာမြင်လိုက်ရတယ်။နောက်ဒီနေ့မှာရွာထဲကငဆန်ဆိုတဲ့လူရွှတ်လူနောက်တစ်ယောက်ကဝေယဝစ္စလုပ်ပေးဖို့ရောက်လာတဲ့အခါဆရာတော်ကကြားကြီးတကောင်လာရကြောင်းကိုတော်ကရှိကြောင်းအမိန်ရှိတယ်။ဒါဟာငဆန်အနေနဲ့ဆရာတော်ရဲ့ဖြူစင်မှုကိုသိတဲ့အတွက်လူကြားလို့မကောင်းတာတွေမတော်မလျော်တာတွေအမိန့်မရှိပါနဲ့ဗျာဤကဲ့သို့လျှောက်တယ်ဒါကြောင့်ဆရာတော်ကြီးက9000မရှိ9000တော့အနည်းဆုံးရှိနေမယ်ဤကဲ့သို့ပြင်ပြီးမိန်တော်မူပေမယ်တကားလူရှုပ်ကတော့လက်ခုပ်လောဘတီးပြီးရဲမြဲရဲပါတယ်ဆရာတော်မှာတကားလက်ခုပ်လောဘတီးပြီးရဲလိုက်တိုင်းကြားရဲ့အရွယ်စားကိုလျှော့ပြောတယ်။ဩခက်လန်းလန်းကဆိုတော့ငါအမှန်အထားလွဲလို့ထင်ပါရဲ့။ဤကဲ့သို့အတွင်းနဲ့လေ။နောက်ဆုံးကြတော့ငဆန်ကဘလို့အဆုံးသတ်တယ်လဲဆိုတော့အရှင်ဖျားတိတိစီစာမှတ်တာပါ။ကြားကြည့်ရင်လဝသဝငယ်ရင်လက်လေးတွေပဲဖျား။ငယ်ဖြူဆရာတော်ကြီးမှာဟုတ်မှတ်တာပေါ့။ဒါနဲ့မကြားခင်မှာတကားစုလျှော့လာပြီ။ဘေးရနေထူပြောတဲ့တောကြောင်မှာတရေမတုံးပဲရွာကြောင်တို့ပြန်ကြွဖို့လျှောက်တဲ့ဆရာတော်ကြီးကမစိုးရင်ကြပါနဲ့တကားတို့မကြခင်ကပဲကျောင်းရှင်မှာကြားတကောင်လိုက်သွားနေတယ်တော်ကြည့်လာဗျာကျင်းရင်လက်သွားငယ်ရင်လက်လေးတွေပေါ်တကားရဲ့တကားလေးမှာအတော်ကလေးကတိကောက်ဖြစ်သွားကြပြီအဲ့ဒါဆိုရင်ကြောင်မောစာကလေးဖြစ်ပါလိမ့်မယ်ဗျာကြားဆိုရင်အငယ်ဆုံးမှာတော့တတောင်းကြောပါလေဗျာအဲ့ဒါဟာပေါ့ဆကလေးပါအရွယ်ရောက်လာတဲ့အခါ6000 9000ရှိကြပါလေဗျာတချို့မှာ9000ပါရှိပါလေဗျာငယ်ဖြူဆရာတော်အနေနဲ့လူရှုပ်တကားကိုစိတ်မဆိုးနိုင်ပဲမိန်တော်မူလိုက်ပုံကငါမြင်တော့ကတော့9000ပဲတကားရဲ့ငဆန်ဆိုတဲ့တကားငမိုက်ကြောင့်ငါကြားမှာငဲသွားရတာအဲ့ဒါကြောင့်ငယ်ဖြူဆရာတော်ကြီးတွေရိုးသားဖြူစင်တာကတော့လူရှုပ်ကိုတော့လူရှုပ်မှမသိအောင်ပါပဲဗျာဤကဲ့သို့ဦးတောင်မြတ်ဤကုန်းချုပ်လိုက်တဲ့အတွက်ခေါင်းငိမ့်ငိမ့်နဲ့ပြုံးနေကြပါတယ်စိတ်ဆက်ပါပြီဗျာဦးတောင်မြတ်နဲ့အဖေတယောက်တို့ဘုံဘက်ကိုရောက်လာတယ်အိမ်ရှင်နဲ့တွေ့ပြီးစကားစမီပြောနေတော့မှဦးတောင်ရဲ့အတိကျွမ်းနေတပွဲပွဲရောက်လာကြတယ်စကားပြောနေခိုက်မှဖိတ်စာတစ်စောင်ရောက်လာတယ်ကိုတောင်မြတ်ရဲ့မိတ်ဆွေကလှမ်းယူဖတ်ရှုပြီးတော်တယ်ဗျာတိတ်တော်တဲ့လူမင်္ဂလာချင်း9:45မိနစ်50စက္ကန့်နဲ့ဗျာကြိုက်သွားပြီဟောဖိတ်စာရဲ့ကျောမှာလဲလက်ရင်းနဲ့ရေးထားရတယ်ဗျာရှင်သေးဦးမှတ်တိုင်မှာအရှိတက်တဲ့သူပေ304ပေတိတိရှောက်ခဲ့ပါရန်နဲ့သဘောကျတကွယ်ထိုအခါဦးတောင်းမြတ်ကတဟဲရေမော်ပြီတခါတော့ကမျက်စိတစ်ဖက်လက်နဲ့မောင်ရိပ်ဆိုတဲ့လူတယောက်ကအရင်ထဲမှာအော်ဟစ်နေကြမျိုးသမီးငဆန်သူ့ကိုခေါ်ပြီးသူ့ရဲ့အလူမင်္ဂလာဘွဲ့အတွက်အရင်ထဲလဲပြီးအဖိတ်ခိုင်းတယ်ငဆန်ရဲ့အလူဖိတ်ပုံကမန္တလေးမြို့နောက်ပြင်တာရင်တရာလန်လဲတန်းရက်ွက်နေမျက်စိတစ်ဖက်ကနဲ့ကတ်စားသူအလူဒါကမောင်ရိပ်တ
တရားနာဖိတ်ပါတယ်စိတ်စေတနာရှိထား၍တားရှိမှုမင်္ဂလာပွဲသို့တရားနာကြွတော်မူပါခမညာကြားတဲ့လူတိုင်းစိတ်ညစ်ရတာပေါ့စကားဝိုင်းမှာရေမောတံများညံစာသွားတယ်ဦးတော်မြတ်ကအတူပါလာတဲ့တငယ်ချင်းပဲလှဲ့ပြီးမင်းဖိတ်စာကလည်းအဲ့လိုပါပဲကွာချင်းတူမှတ်တိုင်းနဲ့အရှိဘက်ကိုသွားမှာတော့အခမ်းနာကပြင်းမလို့ပါဘူးတီးကြဖို့မလို့တဲ့နေရာကလာပြီး300တပိန်နဲ့ကိုလမတို့ဘာတို့လာလို့နေတယ်ရေလက်စအတံများထက်ဆင့်ကျဲလောင်လာပြန်လေတယ်စုံပလေးပုံပွေသူ့ရဲ့နီနာချင်းမောင်ကျော်ရဲ့တယောက်ဒီလောက်စိတ်ဆိုးတာကိုဦးသောမြတ်တစ်ခါမှမမြင်ဘူးသူမိမကိုရိုက်တော့မရိုက်ဘူးပြောလိုက်ဆိုလိုက်တာရစရာမရှိပါဘူးဦးသောမြတ်ကအေးဆေးဆေးပဲနားထောင်နေပြီးမောင်ကျော်ရဲ့သောသားငြိမ်းချင်ကြမှာကူးသွားပြီးအကျိုးအကြောင်းစုံစမ်းနေပြောလဲမပြောချင်ပါဘူးဦးလေးရာမိအင်္ဂလီတစ်လုံးပဲရှိတာလာငှတဲ့တို့မှာညကြဘာထုံးမလဲမမေးဘူးအားနာလို့ငှားလိုက်တဲ့ပြန်ဖို့တော့မှန်မြောင်ထိတ်ပဲ့လာတယ်မင်းမမြင်ဘူးလားမိတော့မြင်ပါတယ်ပြောရမှာအယောတောင်းရမှာအားနာလို့တဲ့ဦးလေးရေကောင်းသေးသလားအဲ့ဒီခါမှာဦးတော်မြတ်ကပြုံးပြီးဒီလိုလူမျိုးတွေကတော့မင်းမိမသာမဟုတ်ပါဘူးအတော်များများရှိကြပါတယ်ကွာတခါကဒေါနာဖွားဘက်မှထင်ပါတယ်ယောက်ျားတယောက်ပေါ့အထဲဆန်းဆန်းကိုဝင်ပြီးပဆိုးကြည့်တာပေါ့လေကြိုင်းတဲ့အထဲတွေတွေ့တာနဲ့ဈေးမရက်ကမောင်ကြီးထင်တော့ပေးပါရှင်ရောင်းနိုင်ရင်ရောင်းပါမယ်တဲ့အထဲဝယ်ခြင်းတဲ့လူကနောက်တော့သွားပြီးတီးခံမှာကျုံနမတီးခံမှာကျုပ်ကအာနာတက်ပါတယ်ဘလောက်အာနာတယ်ဆိုရင်ငွေ1000ဆုံးပြီးလူလုံးကြီးချမ်းအောင်အာဏာတပ်ပါတယ်အဲ့ဒါကြောင့်လဲတီးခံပါအဲ့ဒီအထဲတွေကအားကြမခံပြန်ပြောတာကအမလေးမောင်ကြီးရဲ့မောင်ကြီးမှအာဏာတဲ့အတွက်ငွေပဲဆုံးတာပါကျမမှာဖြစ်လူတစ်ဖက်သားကိုအာဏာမိတဲ့အတွက်ကျမကလေး9ယောက်လုံးမှာအဖေးခေါ်ရမရှိပါဘူးရှင်ဈေးကကြားရသူတိုင်းသုံးရင်မောကြတာပေါ့အားဆိုတာနာသိမှနာရပါမယ်လောကကြီးမှာအမနာရတဲ့လူတွေအများကြီးပေါ့ကွယ်အဲဒါကြောင့်တိုးတိုးတာတာဆုံးပါပါကွယ်ဦးတော်မြတ်ရဲ့စကားအဆုံးမှာမောင်ကျော်အေးတို့လင်မယားအနေနဲ့တဟားရေမောရာကပြန်လဲတင်းမြတ်သွားပါတော့တယ်တမျိုးပြီးတမျိုးတခုသောဝါရင်းကာလမှာဦးတော်မြတ်အိမ်ကိုတောင်းတမတ်ကမိတ်ဆွေလင်မယားအလဲပတ်လာကြတယ်မာချောင်းတာချောင်းတာရီသမီးရဲ့နဲ့ဇီးဝိုင်းကိစ္စတွေမေးမြန်းပြီးမှလူကြီးပြီးပြီးဆုံးမစကားဆိုတဲ့အိမ်တော်တွေရဲ့လိုအပ်ချက်ကိစ္စဆိုတာကတော့ဘယ်တော့ခါမှပြည့်စုံနေမရှိဘူးလိုအပ်ချက်အလိုဆန္ဒလောဘရဲ့နောက်ကိုလိုင်ရင်းလိုင်ရင်းနဲ့တေမင်းခွာရနောက်ကိုပါသွားရတာပဲအဲဒါကြောင့်အချင်းရှိခိုက်မှာတတ်နိုင်သလောက်ဒါနပြုကြတယ်မားလက်တဲ့ဈာကပဲစူးစမ်းပြီးတီလာဆောက်တီဘာဝနာပွားများကြကဲအခုဝါထဲမှာဥပုပ်တရင်ဆောင်သုံးတဲ့အချိန်မောင်းဘလောက်ရှိသလဲမိတ်ဆွေလင်မယားအနေနဲ့တယောက်မျက်နှာတယောက်ကြည့်နေရကမင်းကလေးကပဲဖြေပါတယ်ဦးလေးရဲ့ဒီနေ့ဒီနေ့ချက်ရေးပြုတ်ရေးစားရေးတောက်ရေးတားရေးသမီးရေးနဲ့ပဲအချိန်ကုန်တာရှေ့တရင်ဘလောက်ကတော့ဥပုပ်စောင့်မယ်စောင့်မယ်နဲ့စောင့်ကိုမစောင့်မြေဘူးအေးပေါ်လေးငပြင်းထမင်းချက်တယ်လို့ပေါ့အဲ့ဒီငပြင်းဟာဒီနေ့ကျတော့ရွာတရွာမှာအများသူငါအလူမန်းနဲ့စောက်လုံးနေရာကိုရှောက်သွားတယ်ရောက်သွားပြီမဲ့သူတို့ဘာလောက်ရမှာဝင်းရောက်ကူညီတာမဟုတ်ဘူး။ဟောဝမ်းထဲကဟာထမင်းကစားတော့ဘာမှမလုပ်နိုင်ဘူးလို့ပြောပြီးတကြောင်မှဝင်းခွေးနေတဲ့အလူရှင်ကသူညီးသွားတဲ့ငူကြတော့ဟုတ်မှာပဲဝမ်းထဲမှာအစာရှိတော့ဒီကောင်ထပြီးလုံမှာပဲဒီလိုသွေးပြီးထမင်းဟင်းကြွေတဲ့မပြင်းကလည်းကပရားကရားထပြီးအားရပါရစားပြီမှာဟောအမင်းစားပြီးပြန်တော့လေဘိုင်လေးတို့ဆိုပြီးမလုပ်ဘဲကြောင်နဲ့ခွေးနေတယ်ဆိုပဲအဲ့ဒါကြောင့်မင်းတို့လင်မယားမှာကလေးတွေငယ်တော့လဲငယ်လို့ကြီးတော့လဲကြီးလို့ကလေးတွေအိမ်အောင်ကြသွားပြန်တော့လေမြေကိုစိတ်မချရတာနဲ့ငပြင်းလို့ဖြစ်နေတော့မှာပဲငပြင်းကြောင့်ပြောပြီးကစားမှာရဲတဲ့လင်မယားအနေနဲ့ဦးတော်မြတ်စကားဆုံးတော့မှာပဲအရင်ရက်သွားပါတော့တယ်ဒီလိုတော့ဟုတ်တာလူတွေကအတော်ခတ်တယ်ယောက်ျားတယောက်နဲ့မိန်းမတယောက်ချစ်ခင်ဆုံးမလို့တအိုးတိန်ထူထောင်ပြီးလင်းရင်မရရင်ပေါင်းသင်းနေထိုင်ကြတာနေပါစီလားအခုတော့မဟုတ်ပါဘူးသူကမရကြောက်ကဆိုပြီး
ယောက်ျားချင်းနှိမ်လို့နေသူကလည်းလင်းကိုကြောက်လိုက်တာပြားနေတာပဲဆိုပြီးမိမချင်းတယော်လို့တယော်အဲ့လိုအလုံးမရှိအလုံးရှာစကားမရှိစကားရှာတဲ့လူတွေထဲမှာကိုသာပေါ့ရဲ့တငယ်ချင်းတွေလည်းပါတယ်ကိုသာပေါ့တို့မယားကိုကြောက်ပုံများဟဲ့တာပေါ့ငချောက်ဟဲ့လို့ဟိုကဆိုးလိုက်ုံဖြင့်သူကဖုတ်ပြီးစီစမ်းပြီးစသဖြင့်တိတ်ခါမကြကြောက်အောင်အရှက်မရရအောင်စကြပြောင်ကြနောက်ကြတယ်အပြောခံရအပြောင်းခံရပါများတော့ကိုသာဘောလှုပ်လာတယ်မင်းတို့ကငါ့ကိုမရကြောက်လို့ထင်နေသလားမယားကိုဘလောက်နိုင်တယ်လဲဆိုရင်မြေဝါးတင်နေမြင်နေတဲ့သူငါနဲ့လိုက်ခဲ့နောက်ပြောင်းတဲ့လူတွေအနေနဲ့ခဏမှာတော့ပွဲကြီးပွဲကောင်းတွေ့ရတော့မှာပဲဆိုပြီးမျောလင်းချက်နဲ့လိုက်သွားကြတယ်ကိုသာဘောအိမ်မော်တက်သွားတယ်သူတို့ကအိမ်ရှိဘူးစရောက်မှာထိုင်ကြံခဲ့ကြတယ်ကိုသာဘောရဲ့မယားကကိုသာဘောအတွက်ထမင်းခုခဲ့ပြီးကျွေးတဲ့အခါမှာတော့ကိုသာဘောကအိမ်ရှိကလူတွေကြောက်အောင်ဟဲ့ကောင်မနင်းဟင်းကစားငန်းလာကြီးလားခုရက်ဒီဟင်းမချက်ရတဲ့ကောင်မဖနှက်နဲ့ရိုင်းဦးမှာပဲလို့ဟောတယ်ကိုသာဘောမယားကစားငန်းလို့မစားချင်နေပေါ့နင်းကငါ့ကိုဖနှက်နဲ့ရိုင်းမယ်မပြောနဲ့ဘယ်တော့ကနင်းကကိုငါဘူးလို့လဲဘယ်မေးလင်အာကိုပြီးပြောတာလဲဆဲလိုက်ဆိုးလိုက်တာစုံနေတာပဲတခါတလေငေါငန်းသာငြိမ်ခံမလားလို့ငေါ့ပေမယ်ငြိမ်မခံရုံမကဆက်ပြီးဆဲနေတော့ရှက်ရှက်နဲ့အမျက်ဖြေစကားကိုမယားချားယုံပြောတာကတော့အလကားပါကွာစတာပါစားငံပေမယ်ထမင်းနဲ့စားတော့လေအနေတော်ပါပဲကွာအဲ့ဒါကြောင့်သူ့လင်းနဲ့သူ့မယားဘသူကနိုင်နိုင်ဘသူကကြောက်ကြောက်သူတို့ချင်းကျင်းနေရင်ပြီးတာပဲဝင်ဝင်ပြီးမထောက်ချနဲ့ကွာအိမ်အောင်ရှင်တငယ်ချင်းတွေပေါ်ဟိုလိုစဒီလိုစစနေကြတော့လူငယ်ကလေးတွေမှာကိုစိန်ရဝင်ပြောတော့မှတဝါဝါရင်မောပြီးငြိမ်သက်သွားကြလေရဲ့ပေါ်လာနုံမြော်ကိုညောင်မင်းစိတ်ကဦးသားရဲ့ကိုလည်းလူသိများတယ်သူကကုံစိန်ပွဲစားဆိုတော့သူစကားပြောရင်လူကြီးတွေတော့မဟုတ်ဘူးလူငယ်တွေပါဝါနေတယ်တခါတလေကြတော့သူ့ကိုအုံနေတာကအမျိုးသမီးကြီးပဲတနေ့ကြတော့သူဆိုင်နဲ့မင်းချင်းဆိုင်ကငပြောသီးတဲ့ကိုလှမ်းပြီးစားတယ်။ဟိုကအပြိုကြီးပေမဲ့အာမချမ်းဘူး။ခမားလေကြိုက်တဲ့လူလာနိုးလာနိုးမျောကိုရင်းနဲ့ပဲအပြိုကြီးဖြစ်ရပါလား။ပေါ်လာနိုးမဟုတ်ဘူးရှင်။ညမအိမ်တော်တဲ့အမအိမ်တော်တွေကိုကြည့်ပြီးစိတ်ကုန်လို့အိမ်တော်မပြူတာ။တဖက်သားကအေးဆေးစွာရှင်းပြပေမဲ့ဦးသားကြီးကစာမြဲစားပါတယ်။အခုတမျောမျောနဲ့ဘသူ့ကိုမျောနေပြန်တာလေ။အင်းလေမျောရဲဆိုတာအပြိုကြီးအလိုပဲအဲကြည့်လေမျောဦးနော်ခွေးကိုက်ခံရတတ်တယ်ကြမ်းကြမ်းပါပါရှင်ဦးသားကြီးကလည်းဦးသားကြီးကတဟဲရေမောရာကတကယ်ပြမဟုတ်တာတွေလီစဲပြီးပြောနေတာမဟုတ်ဘူးရွှေဘူနားကရွာရွာမှာအပြိုကြီးတယောက်ရှိတဲ့သို့တော်လဲသူကခမရတဲ့စွန့်နေဗျဘာကြောင့်လဲဆိုတော့သူ့မှာအချင်းချက်ထားရမယ့်လူရှိနေပြီတညကြတော့သူလူကလာချိန်တန်လို့မလာဘူးအပြိုကြီးလည်းအိမ်ရမဝင်နိုင်သေးပဲအိမ်မြထွက်ပြီးဘိုင်းငင်နေတာကိုတောင်တွေးမြောက်တွေးနဲ့လှမ်းလှမ်းပြီးငိမ့်မြုံနေစက်မှာခွင်းနဲ့ကြည့်တကောင်သူ့ဘေးနားရောက်လာပြီးနှုတ်သီးနဲ့သို့တော့သူ့လူရောက်လာပြီးထင်ပြီးကိုကိုကိုမျောရတာကြားလာပြီးကိုရရပါလေရာပြီးသူ့ခမစောင့်နေရှာလိမ့်မယ်လို့တော့ကိုချင်းမစားလျော့သလားခက်ချောချောပြောရကရော့ကိုရဆိုပြီးစကားနဲ့သူကိုရကိုလန့်ပြာခွေးရဲ့နှကောင်းကိုတွားရမိတယ်ခွေးလည်းနာလုံးတော့လက်ကိုဖမ်းပြီးရောင်ရမ်းကမိပါလျော်အပြိုကြီးကတော့အခုနကစကားလိုပဲဦးသားကြီးနဲ့ကြမ်းကြမ်းမမှန်ရှင်ရှင်မှုပြောတတ်တယ်ဤကဲတို့ရေရွပြီးရင်မောနေပါတော့တယ်